အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဇော်ဝင်းကျော်ပေါ့ယူဖြစ်ပါတယ်ကျွန်တော်ဒီကနေ့ဥဆောင်ပြီးဆွေးနွေးမျှဝေသွားမယ့်အကြောင်းအရာလေးကတော့ strategic HRN organizational development OD အကြောင်းလေးကိုကျွန်တော်မျှဝေဆွေးနွေးပေးသွားမှာပါအဲ့တော့ကျွန်တော်တို့ဒီအကြောင်းအရာလေးကိုမပြောခင်မှာအားလုံးညီကောင်မောင်နှမအားလုံး HR အကြောင်းအရာလေးကိုတော့လေ့လာဆွေးနွေးထားကြမယ်လို့ကျွန်တော်နားလည်ပါတယ်အားလုံးလည်း HR background ကလာကြတယ်တချို့လည်း manager တွေပေါ့ဒါကြောင့်အားလုံးကတော့ဒီ HR ရဲ့အခြေခံအကြောင်းအရာတွေတော့သိရှိပြီးသားလို့ပဲကျွန်တော်ကတော့နားလည်ထားတယ်ဒါကြောင့်ကျွန်တော်အဓိက highlight လုပ်ပြီးတော့ဆွေးနွေးသွားမယ့်အကြောင်းအရာကတော့ strategic HRN OD organizational development အကြောင်းကိုဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ strategic HR OD ဒီအကြောင်းအရာလေးတွေကိုပြောဖို့ရဆိုရင်တော့ကျွန်တော်တို့အခြေခံအကြဆုံးလက်နက်တွေတူးတွေဖြစ်တဲ့ဘယ်အကြောင်းအရာတွေကစဆွေးနွေးရမလဲဆိုရင်တော့အခြေခံအကြဆုံး HR ရဲ့အခြေခံအကြဆုံးအကြောင်းအရာဖြစ်တဲ့ JD အကြောင်းကနေကျွန်တော်စပြီးဆွေးနွေးပေးသွားမှာပါအဲ့တော့ JD လို့ပြောလိုက်ရင်တော့တော်တော်များများနားလည်ပြီးသားပါ JD ဆိုတာ job description role and responsibility ဘာတွေလုပ်ရမှာလဲဘယ်အပိုင်းတွေတာဝန်ယူရမှာလဲဒါ JD ပါပဲဒါကြောင့်ကျွန်တော်တို့ကတော့ JD တွေကိုမလုပ်ကြမလဲရေးကြည့်ကြမယ်တကယ်ကိုယ့်ရဲ့လက်ရှိ JD တွေကိုပြန်ပြီးစစ်စစ်သုံးသပ်ကြည့်ကြမယ်ဒါကျွန်တော်တို့ရဲ့ JD နဲ့ပတ်သက်လို့အဲ့တော့ JD ပြီးသွားပြီဆိုရင်တော့ကျွန်တော်တို့က JD ရှိလာပြီဆိုရင်အဲ့ဒီ JD အတိုင်းပြီးမြောက်လာဘယ်တိုင်းတာထိရောက်လဲဘာတွေလုပ်ထားပြီးလဲဘယ်လိုအောင်မြင်သွားလဲဒီချက်လက်တွေကိုတိုင်းတာဖို့ရအတွက်တတ်မှတ်ဖို့ကျွန်တော်တို့က KPI လိုအပ်လာပြီဒါကြောင့်ကျွန်တော်တို့က KPI ဆက်ကပ်လို့ကိုလိုအပ်လာပါတယ်အဲ့တော့ KPI အကြောင်းအရာလေးကိုလည်းကျွန်တော်တို့ဆွေးနွေးကြပါမယ်ဒါကြောင့် JD နဲ့ KPI တွေကတော့ကင်းကွာလို့မရပါဘူး KPI ကြီးလည်းတတ်မှတ်လို့မရဘူးဘာကြောင့်လဲဆိုတော့ JD ရှိမှာ JD ကြီးလည်းပြစ်ထားလို့မရဘူး KPI ရှိမှာဒါကြောင့် JD KPI ကျွန်တော်တို့ဆွေးနွေးမယ်ကိုယ်တိုင် KPI လေးတွေကိုတတ်မှတ်ကြမယ်စဉ်းစားကြမယ်ဘယ်ဌာနအတွက်ဘယ် position အတွက်ဘယ် title အတွက်ဆိုရင်ဘယ်လို KPI တွေရှိတဲ့နယ်လဲဒါကျွန်တော်တို့ဆွေးနွေးမျှဝေသွားကြမှာပါအဲ့တော့ KPI လည်းရှိလာပြီဒီတိုင်းပြစ်ထားလို့မရသေးဘူးကျွန်တော်တို့ကဒီ KPI ကနေထွက်လာတဲ့ဖြစ်လာတဲ့အခြေအနေတွေကိုကျွန်တော်တို့ကစောင့်ကြည့်ဖို့ပြုပြင်ဖို့ဘာလိုအပ်လာလဲ PM Performance Management System တနည်းအားဖြင့် PMS ပေါ့ဒါလိုအပ်လာပြီကျွန်တော်တို့ကဘယ်လိုတိုင်းမှာလဲဘယ်လိုအကဲပြတ်မှာလဲ3လတစ်ကြိမ်လား6လတစ်ကြိမ်လားတစ်နှစ်မှာတစ်ခါလားဒါကျွန်တော်တို့ကဒါ PMS တတ်မှတ်ရတော့မယ် PMS system create လုပ်ရတော့မယ်စကတ်လုပ်ရတော့မယ်ဒါမှဒါလည်းကျွန်တော်တို့ကအခြေအနေမှန်တွေကိုသုံးသပ်လို့ရမယ်ပြုပြင်ဖို့အချိန်တွေပြန်ရလာမယ်ဒါမှဒါလည်းကျွန်တော်တို့လုပ်ငန်းကြီးကအမြဲတမ်း continuously တိုးတက်နေမှာဒါကြောင့် JD ရှိရမယ် KPI ရှိရမယ် PMS ရှိရမယ်အဲ့တော့ JD လည်းရှိပြီ KPI လည်းရှိပြီ PMS လည်းရှိလာပြီဒါဆိုကျွန်တော်တို့ဘာလို့အတေးလဲအဲ့ဒီ PMS ကနေထွက်လာတဲ့ result ကိုကြည့်ပြီးတော့ကျွန်တော်တို့က strategic HR ကနေမဟာဗျူဟာနဲ့ကြာကျွန်တော်စဉ်းစားသုံးသပ်ရတော့မယ်ဘာတွေသုံးသပ်မှာလဲဟုတ်ပြီရလာတဲ့ result ကိုကြည့်ပြီးကျွန်တော်တို့ကဘယ်ဌာနဘယ် position ဘယ် title ဘယ်ပုဂ္ဂိုလ်အတွက်ဘယ်ဝန်ထမ်းအတွက်ကျွန်တော်တို့က training တွေပေးဖို့လိုအပ်လာပြီလေ training assessment need assessment ဘယ်ဌာနအတွက်ဘယ်ပုဂ္ဂိုလ်အတွက်ဘယ်သူအတွက်ဘယ်ဝန်ထမ်းအတွက်ကျွန်တော်တို့က training တွေပြုလုပ်ပေးဖို့လိုအပ်လာပြီလေဒါကျွန်တော်တို့ learning and development TND training and development ဒါကျွန်တော်တို့စဉ်းစားရမယ်အချက်တွေပါဒါမှလည်းကျွန်တော်တို့ကပူပြီးတိုးတက်ပြောင်းလဲလာမှာနောက်တစ်ချက်ကကျွန်တော်တို့ကအဲ့ဒီလို performance management system ကနေထွက်လာတဲ့ result ကိုကြည့်ပြီးတော့ဘယ်ဌာနဘယ်ပုဂ္ဂိုလ်ဘယ်တိုက်တယ်ဘယ်သူအတွက်ဘယ်ဝန်ထမ်းအတွက်တော့ကျွန်တော်တို့ကဘာတွေပြုပြင်ဖို့လိုအပ်လာပြီလဲတနည်းအားဖြင့်ပြောရင် compensation benefit ဒါတွေလည်းကျွန်တော်တို့ကပြုပြင်ပြောင်းလဲဖို့လိုအပ်လာတယ်နောက်တစ်ချက်ကဒါကတော့အဖွဲ့အစည်းတိုင်းအတွက်အရေးကြီးပါတယ် succession planning ဒါကျွန်တော်တို့အဖွဲ့အစည်းတွေတော်တော်များများမှာအားနည်းတယ်ဘာကြောင့်အားနေတာလဲဒီ succession planning မရှိခဲ့တဲ့အတွက်ကျွန်တော်တို့ဖွဲ့စည်းတွေကရေရှည်မတည်မြဲဘူး succession planning ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ကခေါင်းဆောင်ကောင်းတွေမွေးထုတ်တာတတိယအဖြစ်ပြောရင်နောက်လက်ကောင်းတွေမွေးထုတ်တာဝန်ထမ်းကောင်းတွေအဖွဲ့ဝင်ကောင်းတွေရှိလာရေရှည်အတွက်ကျွန်တော်တို့စီမံကိန်းချပြီးစီစဉ်တာကို succession planning လို့ဒါအကြံဉာဏ်ကျွန်တော်တို့နားလည်ထားပါတယ်အဲ့တော့ succession planning လုပ်မယ်စော်လည်းပြောတယ်ဒါ strategic HR အနေစဉ်းစားတယ်အဲ့ဒီလိုပဲကျွန်တော်တို့နောက်တစ်ခုလိုအပ်လာတယ်အဲ့ဒါဘာလဲဆိုတော့ performance management system ကနေရလာတဲ့ result တွေကိုကြည့်ပြီးတဲ့နောက်မှာ
ကျွန်တော်တို့ကရေရှည်အတွက် organizational development OD တနည်းအားဖြင့်ပြောရင် OD intervention ကျွန်တော်တို့လုပ်ဖို့လိုအပ်လာပါပြီအဲ့တော့ OD intervention လို့ပြောလိုက်တာနဲ့ကျွန်တော်တို့ကပထမအဆုံးတော့မလုပ်ရမယ်ဆိုရင်ဒီ reset တွေဒီအရာတွေကိုကြည့်ပြီးတော့အချက်လက်တွေကြည့်ပြီးတော့ကိုယ့်ကုမ္ပဏီရဲ့အနေအထားအမှန်ဘာတွေလုပ်ဖို့လိုအပ်လာပြီလဲကျွန်တော် diagnose စစ်ဆေးရမယ်သုံးသပ်ရမယ်ပြီးရင် chain management ဘယ်လိုပြုပြင်ပြောင်းလဲမှုတွေလုပ်မှာလဲခေါင်းဆောင်ခေါင်းတွေပေါ်ထွက်လာအောင်ဘယ်လိုလုပ်မှာလဲဘယ်နေရာတွေမှာပြောင်းလဲရမှာလဲဒါ OD အပိုင်းကိုကျွန်တော်တို့ကရောက်ရှိလို့လာပါပြီအဲ့တော့ကျွန်တော်တို့က chain management အကြောင်းကိုလည်းကျွန်တော်တို့ကထည့်ပြီးစဉ်းစားရမယ်အဲ့တော့ကျွန်တော်တို့ organizational development လို့ပြောလာတာနဲ့ chain management ကလည်းကင်းသွားလို့မရပြန်ဘူးဒါကြောင့်ကျွန်တော်တို့ဒီကနေ့ဆွေးနွေးမယ့်အကြောင်းအရာလေးကတော့ JD KPI performance management system strategic HR OD အဲ့တော့ဒီဟာလေးကိုချုပ်ပြီးပြောမယ်ဆိုရင်တော့ strategic HR and OD အဲ့တော့ကျွန်တော်တို့ဒီကနေ့ strategic HR and OD အကြောင်းအရာလေးကိုဆွေးနွေးမှာဖြစ်တဲ့အတွက်အားလုံးပူးပေါင်းပါဝင်ဆွေးနွေးပေးကြဖို့ကျွန်တော်ကတော့ဖိတ်ခေါ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်